ချစ်ခင်လေးသားအပါသောမိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော် Skynet ဖွယ်သားရောက်ရှိနေတဲ့နေရာကတော့မုံဝါမြို့တန်လာအမှတ်2ရပ်ကွက်ဗန်နူလာလန်ကိုရောက်ရှိနေတာဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းမှာဦးစီးဖွင့်နေတဲ့စေနာစေကန်းဖွင့်ပွဲအခမ်းအနားဆိုရင်ပြည်မကြမီချိန်တွင်မှာကျင်းပကြုတော်မှာဖြစ်ပါတယ်အယုတ်အမြတ်အလံမရွေးမိဘပြည်သူအားလုံးကိုအခါချင်းဝင်မယူပဲစေတနာဖြင့်ကုသပေးမယ်ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းမှဦးစီးဖွင့်လှစ်ထားတဲ့စေတနာစေကန်းဖွင့်ပွဲအခမ်းအနားနဲ့ပတ်သက်တဲ့မြင်ကွင်းပုံရိပ်တွေကိုရိုက်ကူးတင်ဆက်ပေးနေပါခင်ဗျာမိဘပြည်သူများခင်ဗျာသခိုင်းတိုင်းဒေသကြီးမုံငါမြို့တန်လာအမှတ်2ရပ်ကွက်စေတနာစေကန်းဖွင့်ပွဲအခမ်းအနားစီစဉ်ကိုတော့သခိုင်းတိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးဝန်ကြီးဒေါက်တာမြင့်သိန်းသခိုင်းတိုင်းဒေသကြီးအစိုးရအဖွဲ့မှတာဝန်ရှိသူများကျမ်းမာရေးဝန်ကြီးဌာနမှတာဝန်ရှိသူများရမိရဖများတက်ရောက်ခဲ့ကြပါတယ်စီစဉ်ရစကန်းတိုင်းဒေသကြီးမုံငါမြို့တန်လာအမှတ်2ရပ်ကွက်စည်တနာစေကံဖွံ့ဖွယ်အခမ်းအနားဖွင့်နှစ်ကြောင်းကြီးညာခဲ့ပါတယ်ဆက်လက်ပြီးတော့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ကိုသာလူမှုရေးဝန်ကြီးဒေါက်တာမြင့်သိန်းမှအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ဘုံမမျိုးတာနာရက်ဖွဲ့ဒီကျမကြီးဖွင့်နေရှင်မှာဖွင့်နေတဲ့ဒါစင်နာစင်ရန်ဖွင့်ဖွယ်ကိုတို့ကျမကြီးဝန်ထမ်းနာပြောလို့ဒီစကိုင်းတိုင်းဒေသကြီးစကိုင်းမြို့နယ်ဆိုင်ရာမှာရှိတဲ့ကျွန်တော်တို့ဒီလိုကျွန်တော်တို့ပြည်သူ့ကျမကြီးဖောင်ဒေးရှင်းအနေနဲ့ကျွန်တော်တို့ကျမကြီးဆောင်ရှောက်မှုလက်လမ်းမှုရဲ့နေရာကိုဒီမှာလက်လမ်းမိအောင်လို့ဆောင်ရွက်တဲ့နေရာမှာအထူးဖြင့်မြို့ဆင်ကြီးဘုံဒေသတွေမှာရှိတဲ့ပြည်သူလူထုကျန်းမာရေးဆောင်ရွက်မှုအတွက်ကိုစေနာစေကံများဖွင့်လှစ်ပြီးဒီပြည်လုံးတိုင်းတိုင်းနဲ့ဆောင်ရွက်နေတာရှိပါတယ်။အဲတော့စေကံပေါင်းအခုဆိုရင်25ခန်းကျွန်တော်တို့ဖွင့်လှစ်ပြီးဖြစ်ပါတယ်။ကျွန်တော်အနေနဲ့ PD စကားအနေနဲ့ပြောချင်တာကဒီလိုဟလာဒီ Guna Foundation ကဖွင့်လှစ်တဲ့ဟလာစေနာစေကံဖွံ့ဖွယ်ခန်းနာမှာဟလာကျွန်တော်ရက်ွက်နေဟလာပြည်သူလူထုဟလာဒီကျမရေးတွေဟလာတစ်ဖက်တစ်လမ်းကနေပြီးတော့အင်မတန်အထောက်အကူပြုတဲ့စေကံဖြစ်ပါတယ်ဟလာကျွန်တော်ရောက်ွက်အပြင်အခြားဘေးပတ်ဝန်းကျင်ကရောက်ွက်တွေတက်လည်းအထောက်အကူဖြစ်ပါတယ်ဒါကြောင့်မို့ဒီလိုစေကံလာဖွင့်နေတဲ့ကျွန်တော်အရင်ထဲမှာလှဲ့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 ဝမ်းသာကြည်နူးမိပါတယ်အဲနောက်မှာတော့ပြည်သူ့ကျမရေးဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာတန်းစင်ကအဖွင့်အမှားစကားပြောကြားခဲ့ပါတယ်ဒီကအရင်ဒီလူရဲ့ကျမ်းမာရေးဆောင်ရွက်မှုအတိုင်းဒီလိုစေကံများဖွင့်ခြင်းအဖြစ်အခုမုံရမြို့မှာဆိုလို့ရှိရင်လည်းတန်လာရက်ွက်ကကျမ်းမာရေးဌာနရဲ့စေကံများမရှိတဲ့မြို့တွေချဲ့တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအရင်တော့ဆိုတော့စင်ကြေဘုံဒေသပေါ့နော်အဲ့မှာရှိတဲ့ပြည်သူလူထုကျမ်းမာရေးဆောင်ရွက်မှုအတွက်ကိုဆောင်ရွက်ပေးနိုင်အောင်လို့အခုလိုစေနာစေကံဖွင့်လှစ်ခြင်းဖြစ်ပါတယ်ဒီစင်နာစေကမှာဆရာတို့ဆရာဝန်တယောက်ဆရာမတယောက်စေရီအကူတယောက်နဲ့အဆောက်တယောက်ထားရှိပြီးတော့အချိန်ပြည့်ဆရာတို့စေကံဖွင့်လှစ်ပြီးဆောင်ရွက်နေတာဖြစ်ပါတယ်အရင်နှစ်တည်းကမရှိပါဘူးခင်ဗျအခုမှပဲဒီစင်နာစေကပထမဆုံးချင်းဖွင့်လှစ်တာဖြစ်ပါတယ်ဟုတ်ရက်ွက်နေတဲ့အခြေခံလူတန်းစားတွေကတော့တကယ်ပါပဲသူတို့အနေနဲ့ဒီလိုစေကံဖွင့်လှစ်ပေးတဲ့အတွက်ဟလာသူတို့လည်းတအားကိုဟလာဒီမိသားစုကျမ်းမာရေးအတွက်အထောက်အကူဖြစ်တဲ့အတွက်များစွာသူတို့ဝမ်းမြောက်ဝမ်းသာဖြစ်ကြပါတယ်ဆက်လက်ပြီးတော့လေသခိုင်းတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှူးကသခိုင်းတိုင်းဒေသကြီးကုသရေးဦးစီးဌာနမှူးမော်ဝါမြို့ပြည်သူ့စေယုံဦးကြီးဒေါက်တာညွန်တန်းမှအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ဒီမြားကိုလည်းမိမိတို့စိတ်ကြိုက်ရွေးချယ်စင်ကုသကိုရရှိနိုင်တဲ့အတွက်ရည်ရွယ်ခံနေပြီးတဲ့ပုံစံကစေယုံဒီမြားထူးထူးစေကံများကိုလည်းဦးရေစေကံများနဲ့ကိုယ်နဲ့ပြုထားရှိပါတယ်။သခိုင်းတိုင်းဒေသကြီးအနေနဲ့ဆိုလို့ရှိရင်စကိုင်းမှာတစ်ခုမုံရမှာ၅ခုနော်ကလေးမှာတစ်ခုအားလုံး9ခုရှိပါတယ်အဲ့တော့ဒကိုင်းမျိုးအနေနဲ့ကြည့်လို့ရှင်တော့ဒီမြဝတီရက်ွက်မှာဆရာတို့စေကံတစ်ခုရှိပါတယ်ဒီနေ့တန်လာစေကံဆရာတို့ဖွင့်နေမှာဖြစ်ပါတယ်ဒီနေ့နေ့လယ်မှာပဲဆရာတို့မုံရမျိုးသစ်ရက်ွက်မှာမျိုးသစ်စေကံတစ်ခုဖွင့်လှစ်မှာဖြစ်ပါတယ်ပြီးတော့ဆရာတို့အနေနဲ့အလုံမှာလည်းပဲစေကံဖွင့်လှစ်ခဲ့ပြီးဖြစ်ပါတယ်မနေ့မှမှာဆိုလို့ရှိရင်ဆရာတို့ပြည့်ကုန်းတောင်ကြီးရွာမှာအဲဒီမှာလည်းပဲဆရာတို့စေကံတစ်ခုကျမရဲ့ဖွံ့ဖြိုးရေးနဲ့လုပ်ငန်းမှာပူးတွဲဆောင်ရွက်တဲ့စေကံတစ်ခုဆရာတို့ဖွင့်လှစ်ဖို့ရှိပါတယ်နောက်ကလေးမြို့မှာလည်းပဲဆရာတို့
စေနာစေခံတစ်ခုရှိပါတယ်။အဲနောက်မှာတော့ရက်ွက်ပြည်သူလူထုကိုသာပုဂ္ဂိုလ်တဦးမှကျေးဇူးတင်စကားပြောကြားခဲ့ပါတယ်။ဒီမှာဆိုရင်အခုလိုကျွန်တော်တို့တာနာရက်ွက်ကိုလာရောက်ပြီးတော့စေနာပတ်ပြီးလာကြတယ်ဒီစေနာစည်းကမ်းတွေမှာဆရာတို့ကတာဝန်ယူတဲ့ဝန်ထမ်းအလုံးရဲ့လစာရောစေနာစည်းကမ်းမှာအသုံးပြုမဲ့ဆေးဝါးပစ္စည်းအလုံးကိုဆရာတို့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းမှာပံ့ပိုးကူညီပေးပါတယ်။အဲတော့လစဉ်ဆေးဝါးသုံးဆမှုအခြေအနေကိုကြည့်ပြီးတော့ဆရာတို့အနေနဲ့ဒေသဆိုင်ရာအလိုက်လိုအပ်တာကိုသူတို့ရှိမှပဲဝယ်တာရှိသလိုဆရာတို့ကလည်းပဲလိုအပ်ရင်လိုအပ်သလိုဘဝနေပြီးတော့ကိုညီထောက်ပံ့ပေးရလဲရှိပါတယ်။အဲ့တော့ဒီစီးပွားတွေကိုသုံးချပြီးတော့ပြည်သူလူထုကိုကျမ်းမာရေးဆောင်ရွက်မှုပေးတဲ့အခါမှာအခမဲ့ဆောင်ရွက်မှုပေးခြင်းဖြစ်ပါတယ်။အဲ့ဒီအတွက်ပြည်သူလူထုကသူတို့ရဲ့အိတ်ကတ်ထဲကတပြားတစ်ချက်မှမကုန်မဲနဲ့ဒီစည်းကမ်းမှာလာပြီးတော့စီးပွားကုသနိုင်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဟွာပေါ့ဒီဖြားတာနာတာတို့ပေါ့အဲ့လိုမျိုးတွေပေါ့နောက်ပိုင်းမှာဆိုတော့သူတို့ဒီဟွာပေါ့ဒီတာဝါကန်းတွေပါဆက်လက်တိုးချဲ့ဆောင်ရွက်သွားမလို့သိရပါတယ်ကျွန်တော်တို့ခန္ဓာစီတင်ရဖုံမွဲအထိမ့်မှအလံများပြည့်အပ်ခဲ့ပါတယ်အနောက်မှာတော့သခိုင်းတဲ့ဒေသကြီးမုံဝါမြို့တန်လာအမတ်နေ့ရက်ွက်စည်စနာစီကံအားဖဲချိုးပြည့်ရဖုံနေ၍စီကံတွင်လှည့်လည်ကြည့်ရှုခဲ့ကြပါတယ်အနောက်မှာတော့သခိုင်းတဲ့ဒေသကြီးမုံဝါမြို့တန်လာအမတ်နေ့ရက်ွက်စည်နာစည်ငံဖုံပွဲခန်းနာစီစဉ်အောင်မြင်စွာပြီးမြောက်ခဲ့ပါတယ်မိဘပြည်သူများခင်ဗျာပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းဟာမြန်မာနိုင်ငံတော်အတွင်းမှာနေထိုင်ကြတဲ့လူမျိုးဘာသာအဆင့်အတန်းခွဲခြားမှုမရှိဘဲကျန်းမာရေးလက်လန်းမှီစွာရှာရှိရင်းနဲ့ကျန်းမာရေးဖွံ့ဖြိုးတိုးတက်သောလူမှုပတ်ဝန်းကျင်များပေါ်ပေါက်လာရေးအတွက်ဥတည်ကြထားလို့လည်းသိရပါတယ်မွန်ဝါမြို့တန်လာအမှတ်နှစ်ရပ်ကွက်မှာစည်နာစည်ငံဖွင့်နေလိုက်ခြင်းဟာလည်းပြည်သူလူထုရဲ့ကျန်းမာရေးလိုအပ်ချက်များကိုတစ်ဖက်တစ်လမ်းကအကျိုးပြုစေတဲ့လုပ်ငန်းဖြစ်တယ်လို့ပြောကြားရင်းနဲ့ဒီစီစဉ်ကိုရိုက်ကူးတင်ဆက်ပေးလိုက်ရပါခင်ဗျာဒီစီစဉ်ကိုကြည့်ရှုအားပေးကြတဲ့မိဘပြည်သူများအားလုံးကျန်းမာချမ်းသာနိုင်ကြပါစေခင်ဗျာ